Tarot Miro, Alum Mengla Wagwe, Tarot Mirogo, Dine Upabiame, Yopia Pomi and Ligaro Gwen. Mimu Mimi Sabi Majida Tovirado, Mama Tilane, Lucia Seva, Sure, Yopia Sau Liega, Namanga Shepide, Turami Raya, Misap Maratanagan, Yulu Chiapi, Sure, Yopia Pomi Ligo, Ua Pabiameno, Natal Gia Gwen. Koroma Mesa Piachin, Letter Dogaga. မြတ်စွာဘုရားသည်ဇေတဝင်ကျောင်းတော်၌တရင်တုံးလျက်ရှိနေတဲ့အခါပေါ်ကွယ်တေဂမကြီးဝိသကထံတွင်အမျိုးကောင်းသားငါးရာတို့သည်သူတို့၏ဇနီးမယားတို့ကိုအနှံထားခဲ့တာပေါ်ထိုငါးရာသောမိမာတို့သည်ဝိသကထံတွင်အတူနေပြီးဝိသကတော်ရာတို့အွှေရံများစွာဖြင့်လိုက်ပါလိရှိတာပေါ်တနေ့တစ်နိုင်ရင်မိမာငါးရာတို့သည်သူတို့၏လင်းယောက်ကြားများ တောက်ကြီးပြီးကျွင်းကြံရတော့တေရရတုကိုခိုးတောက်ရန်အတွက်အရှင်းချင်းတိုင်ပင်ခဲ့တာပေါ့ဤတို့ဖြင့်ထိုမိမတို့သည်เจ้าအမကြီးဝိတာခာနှင့်အတူဥယျံတို့တွားကြသည့်အခါတွင်ရတုကိုဘူးပလိုင်းတို့ထဲတွင်ထဲကအပေါ်မှဝိယုံတို့ကိုလွှာထားလျက်ဖုံးကွယ်၍ယူဆောင်လာခဲ့တာပေါ့ကွယ်ဥယျံတို့ရရှိတော့အခါတွင်ထိုငါးရာသောမိမတို့သည်ဝိယူလာခဲ့သောတေရရတုကိုတပြောတစ်ပါးတောက်ကြတာပေါ့ တေရရတုမူလျင်ဥယျင်ထဲသို့ပျော်ရွှင်စွာဖြင့်လှဲ့လှဲ့လေးရဲ့ရှိနေတာပေါ့။ကျောင်းမကြီးဝိတာခာဒီမူရလျက်ရှိသောမိမတို့အတွေ့လွန်စွာစိတ်ပြည့်သွားလေရာ။ဒီမှာရှင်တို့ဟာမိမတွေဖြစ်နေဗာဖြစ်လို့ဒီတေရရတွေကိုတောက်ရတာလေလို့မေးတာပေါ့။အဲဒီတော့ပျော်ရှင်လို့ပါကျောင်းမကြီးရဲ့ခွင့်လို့ပါခွင့်လို့ပါလို့ပြောကြတယ်ကွယ်။အင်းကျမကခွင့်လို့ပေမဲ့ရှင်လို့ရဲ့ယောက်ျားတွေကခွင့်လို့မှာမဟ
Bamla, Sobi, Shinogu, Yale Men, Lubiora Bogwe, Edido Edido, Secha, Jamaduga, Engo yet Mapun than never Jamu. But Jama Dulu, Hansangi, Pianjabu, Time in Habida, Lu, Pianbiora Bogwe, Idopin, Tome Marodi, Uyen Madi, Endo Pianla Jadi Cadwin. But Jama Duro Dwin, Hansanga, Pianla Jalilin, Hey, Belu Pilarale. Do jari to the carpo. Hey, Belupila, eh, Lucy Mirabo. Name Gonuba, name Gonuba, Nebiorabo. Banim Gonale, Maru, Junjan yet, Yedwigu, Kodota, Mobula, Yajaga, Bianborabo. We would eat Chibam Yeneno, Labi Hans on Lenyabu to Miabu. Matalu, do jale, Biandore, Arimabe, Keha, Pianazian song, Usovido. To me, Mabu, Yaitora, Boque. Tuli, Tura Miraya, Misa Maratanagan, Paupia Junundo, Maymang Ayarodi, Yakubua Mabin, Leng in Session, a two a tongue, a yak negu, Kandiao, Dumiama Bogue, Todole, Tobimarodi, a mamshibe, de Yedugu, comb in the pin, down my yuidaga uyendo, now the jane, Tadwadi Katwin, Cheni Dube, Duroi Lino Jaro Tama. De Yedugu, Ko Webi, Yula Jandwe, Janjara Bogwe. Droye Jango, Yesami do, Wita Gaga. Dima, Dima, Siluha, Yetiza, Tahu, Season Tajare Mola. Silujang, Jumaye, Gondi Kari, Jasinare, Erajang, Sinugu Makorobu, Lu Wita Gaja, Maya, Pio Lightegwe. Ha, Diluro, Jeribia Jimalubane, Jau Maye. Uyengu, Makoyeno Niva, Mesuapia, Trento Ya, Zilun Jono Gisi, Dwayendo, Kobano, Lupian Dong Banabo, Gomi, Gomi, Tazu Jono Gigu, Dwajame. Maya Domimaru Dile, Te Yedugu Weka, Yu Song, Lakejabi, Zilun Jono Do, Yashi Lilium, Zugwea Yadunai, Te Yedugu, Kobi Taja Biandregue. Yet, Muma, yet, and Lado, poop blind ago, soon be like Dorabo. Piaging Chiro Mado, when you have Garwabu, Garoga, they are now you, Lehan Sonia, named Deswa, Tiny Roda Bogue, Dodole, Yin Chain, Mayina E, about the Nasuro Dile, a year Muni di Maymaro Tandrin, when Biro, Puro Rabogue, Edwin, Maymaro di, Piaging Chiro Mama, Pilia, ain't the name sounds even. Oh, he, Kakum, Dugaga, Bioja, Dugabio, Nepinirabo, Aido, Wida, Gamaile, oh, Bodo, Bodo,
ပြလို့ကြည့်ကုန်ကြတာပါလေလို့အံ့ဩနေတာပေါ့လက်ခုလဝါတိကရဲသူတို့ကလည်းရဲနေကြတာကိုတွေ့မြင်ရမှာပေါ့တအားတို့တမီးတို့ရေနော်ဘုရားရှင်ဒီတို့မိမတို့ဤအမှုရာကိုအကဲခံပြီးတဖြင့်မယင်နဲ့ဤနတ်ဆိုးလက်ချက်မှန်တိဟာပညာပေးဆုံးမနေရအတွက်မြတ်တော်မူအောင်မှာညိုတော်ရောင်ကြီးကိုလွတ်တော်မူလိုက်တာပေါ့ကွယ်ထို့နောက်ဆက်ရှင်မှာပင်ဝန်းကျင်အားလုံးမောင်အတိကြီးကြွားသွားခဲ့တော့တာပေါ့အိုးနေကြီး
ตาลุมิโรโกดิเนอุปัปปะเมยกเปียจินดิปลินโดแท้มาเยเนญีญูผิดตวหนีจาราบอทุกขณะมาเป็นอหมองลิ้นเพียงกาเปียจินดิปลินโดแท้มาเปี่ยวกวยตวเกราบอกเวมิหมู่ตองในยัดดอมูเกราบอโทนองเปียจินดิณพุทะจิตออุณณลุงมวยจินดอมาผู่ดอนอย่างจิตอโกแลลุ่เปลี่ยนนาบอกเวทูกา ဝန်ကျင်နိုင်လာမင်းတထောင်တာဒီနဲ့အေးမြသွားလင်းထိန်တွားခဲ့တော့တာပေါ့အဲ့ဒီဇာမွေးလေးရရှိတော်မိမတို့ဒီလေထိတ်လန့်ချင်းပြင်းစွာဖြစ်ကုန်တော့တာပေါ့ကွယ်မရင်နဲ့ဆိုလဲကြောက်ရွံ့စွာပြီးခဲ့တော့တာပေါ့အရှင်နေမကောင်းမှုဟေးလက်မလက်မဆိုပြီးဖျားကိုတွေးတော့သူလက်လက်တာပေါ့ကွယ်အဲ့ဒီလိုလဲထုံမိမတို့ဤဝမ်းပိုက်အတွင်းမှာပင်တွေ့ချောက်ပြောက်ွယ်တွားခဲ့တော့တာပေါ့ ထိုကမှဖျားချင်းဒီဇေတုံကျောင်းတော်သူဇန်ဖြင့်ပြန်လဲကြွလန်းလာကအဲ့ဒီစာကုံမင်းတိမိမတို့ကိုဆုံးမတော်မူတာပေါ့ကွယ်အဲ့တော့ဖျားချင်းကတင်းတို့ဒီမကျွလွန်အတော်သူရာမေရယကံကိုကျွလွန်ခဲ့ဤထို့ကြောင့်တတိတမာတိကိလုရကတင်းတို့ထံတွင်မယနဲ့ဤနတ်ဆိုးပူဝင်ခြင်းကိုခံရတာဖြစ်တယ်အင်ဒီမက်စွာ ယေရှုဝင်ကခုံချင်းကိုပြုပြီးဤစောင့်စည်းခြင်းအချက်ကင်းမဲ့ရ၏တေရုမိတီကယုံညံသောသဘောရှိ၏တေကြောင့်မြတ်စွာသောတရားတော်သည်အကျိုးအမဲ့ပျက်စီးရ၏တေဤကိုချောင်းကငါဖျားဤတရားတော်ကိုနာကြားကြကုန်လို့လို့ဖျားချင်းကမိန်တော်မူတာပေါ့အဲ့ဒီတော့မှတင်ပါဗျာဖျားချင်းသည်ထို့သို့မိမ့်မြတ်တော်မူပြီး ราคะอสัจฉิตอมีรุโกญิ้งเสติติยาโกฮ้อรอมูยาเจตนารออิอสงไนงาหยัดตอมีมารุติตอตัปปัตติโพไนตีจะลีกုံดอราโปกเวโพมีลีก็รอดาบะเป็นตารุมีรุเยเนาะ